ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ channel k ကိုကြည့်ရှုအားပေးနေတဲ့ပရိသတ်တွေအတွက်ကျွန်တော် channel k ဖွဲ့သားတွေကဒီကနေ့မှာတော့ bonanza production ကနေရိုက်ကူးထုတ်လုပ်တင်ဆက်မယ် missing degree ပျောက်ဆုံးနေသောအီဂရီလို့အမည်ရတဲ့ရုပ်သံ series ဇာတ်လမ်းတွေနဲ့ပတ်သက်ပြီးကြော်ပွဲပေးအခမ်းအနားစီစဉ်ကိုသောက်ရောက်ရိုက်ကူးပြခဲ့ပုံတွေကိုကြည့်ရှုသူပရိသတ်တွေအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ ဒီကနေ့ကျင်းပပြီးလို့တဲ့ပျောက်ဆုံးနေသောအီဂရီရုပ်သံစီးရီးဇာတ်လမ်းတွေကရောဘပီအချင်းစီစဉ်ကိုကြက်ကဆန်စီးရီတို့မျက်ကြီးမှာကျင်းပပြီးလို့ခဲ့တာပဲဖြစ်ပါတယ်ခင်ဗျာခန်းအားစီစဉ်ကိုဘိုနန်ဇာပရိုဒက်ရှင်မှတာဝန်ရှိလူကြီးများခင်ကြားထားတဲ့ဧည့်သည်တော်များနဲ့အတူဇာတ်လမ်းတွေမှာပါဝင်တည်ဆောက်ထားကြတယ်တည်ဆောက်များအားလုံးစုံဝင်စွာတက်ရောက်ခဲ့ကြရအောင်မြင်တွေ့ရမှာပဲဖြစ်
Bonanza production ရဲ့ founder and CEO တဦးဖြစ်တယ်လို့ Amazing Negri ရုပ်သံ series လမ်းတွေ executive producer တဦးဖြစ်ပါတာဝန်ယူထားတဲ့မနိုရာကိုမှကြီးစုသူပြည်သက်များကိုဒီရုပ်သံ series လမ်းတွေနဲ့ပတ်သက်ပြီးခုလိုပဲပြောကြားပေးသွားခဲ့ပါရခင်ဗျာပြောင်းဆုံးနေတဲ့ agree ကတော့ ngoa ru အခု ship ပိုင်းပေါ့နော် ship ပိုင်း ngoa ru ထုတ်มาပါအဓိကလေးကလည်းမကြခင် ngoa ru 20ရက်နေ့ဆိုတော့စပြီးໃຊ້ပါပြီ ngoa ru ကတော့ပထမဆုံးပေါ့နော်ဇလန်းပေါ့ဒီဇလန်းထွက်လာတဲ့အချိန်မှာသူ character တစ်ခုချင်းစီအတိုက်သူ့ရဲ့ဒီ character နဲ့ line မဲ့တယောက်ဆောင်တစ်ခုချင်းတယောက်ချင်းစီကို ngoa ru တေးချာရွေးချယ်တယ်ပေါ့နော်ရွေးချယ်တဲ့အချိန်မှာအခုဆိုလို့ရှိရင်ဒီ Alex Reason နောက်ပြီးတော့ Matthew Chan နဲ့ Andre နောက်ပြီးတော့လို့ရှိရင်ဒီ Tansin Phu နောက်မင်းသားမဆူရှာချူချီပေါ့အဓိကတော့လူငယ်တငယ်ချင်း၄ယောက်နဲ့ဒီကောင်လေးတယောက်ရဲ့ခြေထဲမှာဖြစ်ပြတဲ့ဒီစိတ်ဝင်စားစရာဟိုတဲ့တဲ့ရင်ပေါ်ဇလန်းတစ်ခုပေါ့နော်အဲ့ဒီဇလန်းလေးကိုအခြေတီးပြီးရိုက်ထားတာဖြစ်တဲ့အတွက်ပေါ့ဒီလူငယ်ဆန်ဆန်ပေါ့ပေါ့ပါပါနဲ့နောက် character နဲ့အဝင်ဝင်ချဖြစ်မဲ့သူတွေတော့တေးချရွေးချယ်ထားတာပါကျွန်တော်ပထမအဆုံးပေါ့နော်ဒီဇလန်းကိုကျွန်တော်တို့ကိုဒီဟိုပါနော် Skywalk ကနော်လာပြတယ်လာပြတဲ့အချိန်မှာကျွန်တော်ဒီဇလန်းကိုဖတ်တဲ့အမှကျွန်တော်စိတ်ဝင်စားစရာအချက်တွေအများကြီးတွေ့တယ်အဓိကတော့ပုံမှန်ကတော့လူငယ်တငယ်ချင်းကောင်မလေး၄ယောက်ကြားတဲ့ရသူရဲ့တန်ရောစင်လေးသူတို့ကြားထဲမှာရှယ်ပြောရွှင်စရာအခိုက်အတန့်လေးတွေပြပြီးသွားတဲ့အချိန်ကြတော့မှအေဂရီဆိုကောင်မလေးကတရက်မှရုတ်တရက်ပျောက်ဆုံးသွားတယ်အဲ့ဒီပျောက်သွားတဲ့ဟာဖြစ်ပြီးတဲ့အချိန်မှာဒီအေဂရီကိုလိုက်ရှာတယ်ဘယ်လိုမှရှာလို့မတွေ့ဘူးပြီးတော့အကုန်လုံးကကျောင်းနေလက်ပြီးသွားတဲ့အချိန်မှာကိုဘွားနဲ့ကိုဖြတ်သန်းရင်းနဲ့တိုင်ရက်မှာအေဂရီပြန်ပေါ်လာပြီဆိုပြီးတော့တငယ်ချင်းတယောက်က PM အစပေါ်ပြောလိုက်ရတယ်အေဂရီကပျောက်ရုတ်တရက်ပျောက်သွားတယ်နှစ်တည်းအကြိုက်ပျောက်သွားပြီးမှဘာကြောင့်မှမသိဘူးအရင်ဟို mystery ဆန်ဆန်လုံးဝပျောက်သွားတာပေါ့အဲ့ပျောက်သွားပြီးကတည်းကအေဂရီပြန်ပေါ်လာပြီဆိုတဲ့အချိန်မှာကက်သရင်တယောက်ဘာတွေဖြစ်မလဲဆိုတဲ့ဟာမျိုးစိတ်ဝင်စားစရာဒီရိုက်ပြထားမှာပေါ့နော်အဲ့တော့ Iceland ကအရင်စိတ်ဝင်စားတယ်အဲ့ခါကျတော့ဒီ channel k ရတာဝန်ရှိသူတွေ norse ကပြောကြတယ်ပြောကြတဲ့အချိန်မှာနှစ်ဖက်လုံးလဲ channel back ကော operation back ကဒီ channel လေးကိုကြိုက်တာဖြစ်တဲ့အတွက်ကိုညွှန်ချက်ပြတာပါ norse bonanza production ကစပြီးတော့လုပ်တဲ့ရတယောက်ဆောင်တက်တင်နေ norse စပြီးတော့ရိုက်ခဲ့ရတာပေါ့နော်ရိုက်ခဲ့ရတဲ့အချိန်မှာကျွန်တော်တို့ဘယ်လိုပြောမလဲဒီဟိုအသက်တွေစီကကျွန်တော်တို့မမြင်ဘူးတဲ့တချို့အရင် fresh ဖြစ်တဲ့ acting တွေသူတို့ရဲ့အတွေ့အခေါ်အသက်တွေသူတို့ရဲ့ idea အသက်တွေအများကြီးကျွန်တော်တို့ဟိုရနိုင်တယ်ပေါ့နော်ရတယ်နောက်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ seniority စီကလည်းကျွန်တော်တို့ပြန်ပြီး learning လုပ်ရတဲ့အပိုင်းတွေလည်းရှိပါတယ်ဘယ်လိုဖြစ်လူငယ်တွေနဲ့ရိုက်တာဖြစ်တဲ့အတွက်တော့ကျွန်တော်တို့ကတော့ဟိုအဲ့လိုအခက်ခဲလို့ကျွန်တော်မရှိကျွန်တော်တို့ပြောတယ်ပေါ့နော်ကျွန်တော်တို့တစ်ဖွဲ့လုံးကလည်းအကုန်လုံးရိုက်ကူးရေးအဖွဲ့ကအစားဒီ cast တွေရော crew တွေရောအားလုံးအစားကျွန်တော်တို့ဒီလူငယ် generation တွေအကုန်လုံးဖွဲ့စည်းထားတာလည်းဖြစ်တယ်။နောက်ပြီးတော့အလုပ်လုပ်တဲ့အချိန်မှာတယောက်နဲ့တယောက်ဟိုဘယ်လိုပြောမလဲ teamwork အရင်ကောင်းတယ် teamwork အရင်ကောင်းတာဖြစ်တဲ့အတွက်ကိုဟိုနော်ရိုက်ကူရပြောဖို့ကောင်းပါလေအခက်ခဲလို့တော့မရှိပါဘူး။တခြားဘယ်လိုမျိုးလေးတွေအခက်ခဲရှိနိုင်လဲဆိုတော့ကျွန်တော်တို့ဥပမာရိုက်ကူရတစ်ခုမှာကျွန်တော်တို့ scheduling လုပ်ရတဲ့အပိုင်းတွေမှာအဓိကတော့ဒီကားရဲ့အခက်ခဲကျွန်တော်တို့ location အရင်များတယ်။နောက်ပြီးတော့တော်နေတဲ့ mystery sun နဲ့အိမ်ဆိုတော့အဲ့ဒီဟာလေးရှားတာတော့လည်းခက်တယ်။ဒါမဲ့ဟိုနော်တေချာလေးတော့ season ထားပါတယ်။အခုပေါ့နော်နော်ဒီ missing acre ကိုဒီကြီးရှုမဲ့ပြည်သက်တွေအနေနဲ့လည်းစောင့်ကြည့်အားပေးဖို့ request လုပ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီကားက Nor Bonanza Production အနေနဲ့နောက်ထပ်ပြီးတော့ထုတ်မယ်တကယ်ဟို production value မြင့်နေတကယ်ကားကောင်းတကားဖြစ်ပေါ့နော်အစွမ်းကုန်ကြိုးစားမှာပါလို့နောက်ပြီးတော့ဒီကားလေးရဲ့ဇက်အိမ်ကလည်းဟိုပုံမှန်ဒီလိုမျိုးပေါ့နော်ဟို drama ကြော်ရွံ့မျိုးမဟုတ်ဖ ೇನೆ Nor တို့ဒီထဲမှာဖွက်ထားတဲ့အပိုင်းနေနောက်ဒီတငယ်ချင်း၄ယောက်ကြားမှာတယောက်နဲ့တယောက်လူတဘာဝအရာဖြစ်တတ်တဲ့စိတ်ပေါ့ဥမာတငယ်ချင်း၄ယောက်ရှိရဲဒီတငယ်ချင်း၄ယောက်မှာတယောက်နဲ့တယောက်ကအပေါ်ယံချစ်တယ်လို့မြင်ရမယ်သူတို့နောက်ွယ်မှာရှိတဲ့အငုံစိတ်တွေကိုတော့ပြန်ပြသွားတာအဲ့တော့အငုံစိတ်တွေတယောက်ကဂျီယိုတနန်းပြောမှာတယောက်ကဘလူတွေထင်မြင်တာလေလူတွေမှာဖြစ်တတ်တဲ့သဘောတဘာဝလူတွေရဲ့ဒီစိတ်နေစိတ်ထားတွေနဲ့သူ့ရဲ့ဟိုအတွင်းစိတ်မှာရှိတဲ့အရာတွေပေါ့အဲ့အရာတွေကိုတော့ပေါ်ပြပြီးတော့မှဒီအေဂရီပျောက်သွားတယ်ပြန်ချိတ်ထားတာဖြစ်တဲ့အတွက်ကိုလဇလန်အရင်စိတ်ဝင်စားဖို့ကောင်းပါတယ်လို့ဟိုအားပေးကြဖို့လည်းတော့ပြောချင်ပါတယ်ရှင့်
ကျောင်းဆုံးနေတော့အေဂရီရုပ်တန်စီရီဇလန်တွေမှာပါဝင်တယောက်ဆောင်ထားကြတဲ့တယောက်ဆောင်များရဲ့ရင်းနှီးစကားကနေကိုလည်းဒီခုလိုပဲမေးမြန်းခဲ့ပါသေးတယ်ခင်ဗျာစကားလေးကနည်းနည်းဆန်းနေပြဆန်းနေဆိုတော့သူတို့လူငယ်ဘဝမှာဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်လေးပေါ့နော်တကယ်ချင်းလေးရောက်လုံးဝအမြင်နဲ့တပူတူတူတည်းရှိရဲ့လူငယ်အဲ့လိုမျိုးပျော်ပျော်ပါပါလေးပေါ့နော်အဲအဲ့လိုမျိုးရှိခဲ့တ
လောက်လက်တဲ့အချိန်မှာဟိုသူတို့10နှစ်နောက်10နှစ်လည်းကြာရကြအောင်သူကအဲ့လိုဟိုစာအုပ်တွေပိုင်းထုတ်ပြီးတော့သူလိုချင်တဲ့ဘဝကိုသူခိုးယူခဲ့တာပေါ့နော်ခိုးယူခဲ့တဲ့အချိန်မှာဟိုနောက်မှာသူလောက်ခဲ့တဲ့ဟာပြန်ပေါ်လာတဲ့ပုံစံမျိုးလေးပါပဲအဲ production part ကတော့တော်တော်များများရွေးပွားကြီးကျွန်တော်ဒီရောက်လာတော့ကျန်တဲ့ cast 2ယောက်လောက်ပဲပေါ့နော်2ယောက်လောက်ပဲကျွန်တော်တို့ကဘယ်သူကိုရွေးမယ်ဘယ်သူရွေးမယ်ဘယ်သူနဲ့ဘယ်လို light တယ် back writer နဲ့တော့ဘယ်လို light ဖတ်တယ်ပေါ့နော်အဲ့လိုမျိုးပဲကျွန်တော် recommend ပေးရုံပါပဲခင်ဗျဟုတ်အော်လောလောဆယ် script reading လုပ်ပြီးဒီလောက်တော့ဆိုတော့ပေါ့ပေါ့ပါပါပဲဒီရောက်ဒီအဲ့လောက်ဒီဟောတယောက်နဲ့တယောက်နဲ့ဟိုကိုသိရဲ့ဥစ္စာပဲကိုအသိပဲလို့မဖြစ်ဘူးရှိပဲနဲ့တယောက်နဲ့တယောက် sharing လုပ်တယ်ကိုကတော့ဘယ်လိုဖြစ်ရှင်လဲသွားတော့ဘယ်လိုဖြစ်ရှင်လဲကျွန်တော်ကတော့ဘယ်လိုဖြစ်ရှင်လဲပေါ့နော်အဲ့လိုမျိုး sharing လုပ်ပြီးပဲဒီစကားကိုသွားဖို့တွေ့ပြောထားပါတယ်ဟုတ်အာဒီဇလန်လေးကစမ်းတယ်အဲပျောက်ဆုံးနေတော့ agree ဆိုတော့ဒီ agree ကဘယ်လိုပျောက်ဆုံးသွားလဲဆိုတော့ပုံစံကိုပရိသတ်တွေမြင်ရမှာပါအဲတမှုထူးကြတဲ့ပုံစံပေါ့နော်မြန်မာကားတွေထဲမှာတမှုထူးစားပုံစံမြင်ရမှာဖြစ်တဲ့အတွက်ပရိသတ်ကြီးလည်းစောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျဟုတ်ဒီကျွန်တော်ပျောက်ဆုံးနေတဲ့ agree ဇလန်တွေမှာကျွန်တော်ဆေးရဆိုတဲ့ character လေးနဲ့တယောက်ဆောင်လာပါတယ်ဇန်ညုံဟိုဇန်ညုံတော့မဟုတ်ပေါ့เนาะကျွန်တော်စင်နိုစစ်လေးအရင်ပို့တယ်အရင်ပို့ပြီးတော့ဟိုတည့်တည့်တောင်မစင်းစားလိုက်ပေါ့เนาะကျွန်တော်တွေ့ရာနဲ့ဟိုကြိုက်ပြီးတော့လက်ခံပြသွားပါဟောအားလုံးပဲဒီပျောက်ဆုံးနေတဲ့ agree ဇလန်တွေလေး channel game မှာပြသရင်အားလုံးကြည့်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဒီဇလန်အကျင်ရတဲ့အခါမှာညီမဒီဇလန်ဖတ်ပြီးတော့ဒီ character လေးကိုချိန်တာရယ်ဒီ character လေးကလည်းမလုပ်ဘူးတဲ့ character လေးဖြစ်နေတဲ့အခါကျတော့ဒီဟာလေးကို try ကြည့်ချင်ရပါတော့အားကြောင့်မလို့ဒီ character ကိုရိုက်ဖို့ဆုံးဖြတ်လိုက်တာပါဒီကထဲမှာရွေးလိုက်တဲ့ character ကတော့တော်တော်ဟိုမတူတဲ့ character တစ်ခုဆိုတော့တော်တော်စူးစမ်းရမယ်လို့လည်းကိုယ့်ကိုယ်လည်းဆုံးဖြတ်သားသလိုတော်တော်လည်းစူးစမ်းတာဖို့လည်းအများကြီးကိုပြင်ဆင်ထားပါတယ်ဟုတ်ဟုတ်ကဲ့ပါဒီကားလေးကအရန်ကိုကောင်းပါရဲ့ပြင်ဆိုင်လို့ရှာစရာတွေလည်းအများကြီးပါပါတယ်အဲ့တော့ဒီကားလေးကိုစောင့်မျှော်ကြည့်ရှုအားပေးပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပြောရလို့ရှင်တော့ဒီပျောက်ဆုံးနေသော agree ကိုအခုရိုက်ကူးမဲ့ Bonanza Production ဆိုတာညီမဒီ series ပေါ့နော်ပထမဦးဆုံးရိုက်ပူးခဲ့တဲ့ညီမရဲ့ပထမဦးဆုံး production တခုလို့လည်းပြောလို့ရတယ်ဆိုတော့ဒီကမနိုရာကလည်းညီမရဲ့တကယ်လက်ဦးစရာပါပဲအဲ့တော့အမရဲ့ကားဖြစ်တဲ့အတွက်နံပါတ်1အချက်ကတော့အမကားဖြစ်တဲ့ကိုပထမဦးဆုံး series ရိုက်ခဲ့ပူးတဲ့ production ဖြစ်တဲ့အတွက်ညီမအနေနဲ့ကရိုက်ဖို့လက်ခံခဲ့တယ်အဲ့နောက်မှာမှဒီဇလန်အချင်းလေးကိုဒီဦးညီကနေပေးဖတ်တယ်ပေါ့နော်အဲ့တော့ဇလန်အချင်းလေးကဒီပျောက်ဆုံးနေသော agree ဆိုတဲ့ဒီ characterဘယ်လိုပြောမလဲဇလန်လေးရဲ့နာမည်လေးကိုကအရင်စိတ်ဝင်စားဖို့ကောင်းတယ်ညီမငငယ်ရက်ကရင်အဲ့လိုအချစ်ကားတွေထက်စုံတော့ကားတွေကိုကြိုက်တဲ့သူဖြစ်တဲ့အတွက်ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ကားမျိုးလေးတွေကိုရိုက်ချင်နေရတယ်ညီမရတဲ့ character လေးနဲ့ကွက်တီဖြစ်သွားတဲ့အတွက်ဒီကားလေးကိုလက်ခံပြတာပါရှင်အော်ညီမတို့ဒီဇလန်တွေရိုက်တဲ့အချိန်တိုင်းမှာအမြဲမမျောလင့်ထားတဲ့အခက်ခဲလေးတွေကတော့အမြဲကြုံနေပေါ့နော်ဒါပေမဲ့ဒီမနိုရာတို့နဲ့ရိုက်တဲ့အချိန်ကတော့ညီမအတွက်တကယ်မိသားစုတွေနဲ့အလုပ်လုပ်ရတယ်လို့နွနွထွထွအရှိရဲ့အတွက်ညီမဘိုနန်ဇန်နဲ့ရိုက်တဲ့အခါမှာတော့အခက်ခဲမရှိဘူးလို့တော့ယုံကြည်ပါတယ်တကယ်လို့တွေးလာခဲ့မယ်ဆိုလို့ရှိရင်လည်းဒီညီမဝါသနာပါတဲ့အလုပ်ဖြစ်တဲ့အတွက်အဲ့ဒီအခက်ခဲတွေကိုညီမအဲ့လိုရင်ဆိုင်ပြီးတော့ဒီကားလေးကိုအကောင်းဆုံးဖြစ်အောင်ပုံဖော်ပြီးတော့ရိုက်ကူးသွားမှာပါရှင်ဟုတ်ကဲ့ပါရှင်မိကိုချစ်ပေးကြတဲ့တူတယောက်ချင်းစီရောဒီ channel k ရဲ့ပြည်သက်ကြီးရောမေရိုရဲ့ဒီပျောက်ဆုံးနေသော agree ဆိုတဲ့ဇလန်တွေလေးလာတဲ့အခါကြလို့ရှင်လေတခဲနဲ့ဝင်းရံအပေးကြည့်ရှုကြဖို့မေကနေဖိတ်ခေါ်ပြရစီရှင်ပြည်သက်ကြီးအားလုံးကျေးဇူးများကြီးတင်ပါတယ်အဲအခုဒီကားလေးမှာညီမဒီဟိုညိုမီနေရာနေပြီးတင်းတောက် character လေးနဲ့ပါဝင်ရက်ကူးမှဖြစ်ပါတယ်ရှင်အဲဒီမှာဒီတင်းတောက်ဒီညီမလည်းဒါသဘောကျတဲ့ဒီ character လေးပဲဖြစ်တယ်အပြီးတော့ညီမဒါဟိုဟာပြန်ပြီးတော့ရိုက်တာဖတ်မှောက်ဆုံး series တွေဆိုတော့ညီမအရင်စိတ်အားတက်ကြွနေပါတယ်ဟုတ်ပြန်ဖို့ဟုတ်ဒီစကားလေးထွက်လာရင်ဟိုဟာ tissue အပေးကြပါလို့ဘာလို့လဲဆိုတော့ဆက်လေးရလည်းအရင်ကောင်းနေတာဟိုဟာ suspend ကားလေးပေါ့နော်တငယ်ချင်းလေးယောက်ကားလေးအရင်ကိုကောင်းပါတယ်ဟိုပြီးတော့လည်းပြိတ္တတီ tissue ရတာလည်း tissue ဟာကျိုးနဲ့အောင်အကောင်းဆုံးကျိုးစားသွားပါမယ်လို့ပြောချင်ပါတယ်ဟုတ်ညီမတို့ဒီကားမှာပေါ့နော်ဟိုတူတူနေရာနေတရုတ်ဆောင်ထားပါတယ်ဟုတ်
di kali yo, pada tua cara lo pop papa sekali pun malu nge fancy kali yo masa suspense rolly, berita di pada macam zabu leh tari nak zabu melu leh ni macam apa error, di lo di kali yo cibo tu, pikau cuma sih, ha. Berita ni apa ni? Taman Mindu ni jas selasa emu ni matu be. Lumia tengajin liau ye, behiri sana nak kuya cawang yari ne. Selangu pengporare di mesin negeri, tiaw sauni do negeri lo niare. Lutan siri jalan regu, Bonanza production ani, jagu teluk doa mape biro. Channel gigi lutan lain ma, macam agi cini ma, tinsa piada bi doa mape cepare kemia. Bonanza production ani jagu teluk tinsa de. Missing degree, piasaunya itu degree lo miliar ya utan series jalan ego. Channel gigi utan lain ani apa insya pai ne macam yang cerita Martin sebaya dalam awam web separe. Di kini kena sistem media gear pergi di tempat tapi cuci tu berita di ini ne jalan ni terlebih melu nyalah miliar kemia. Nampak di malay channel gigi utan lain ani belum sebanyak apa sistem awal ini di sebaya umlai soa sambil cuci wang lo piasai ne generasi di ini sistem ani lo sejamare cuci abe ni berita ni alang lo cuci tu web di sebaya kemia.